ဘာလို့မလဲယေရှုဖျားရဲ့နာမတော်မြတ်နဲ့မင်္ဂလာပါလို့ဥစ္စာပထမနှုတ်ခွန်းဆက်တာပါတယ်ဒီနေ့ကျွန်တော်တို့ဖဖျားသခင်ပြင်ဆင်ပြီးတော့နေ့ရဲ့အချိန်တိုင်းကိုရောက်ရှိတို့လာပါပြီဒါဖျားရဲ့ကျေးဇူးတော်ဖြစ်ပါတယ်เนาะကျွန်တော်တို့တနေ့တနေ့တရတရเนาะရှင်ခုံချင်းများစွာနဲ့ဖြတ်တန်းရတဲ့ကာလပေါ့เนาะဒီနေ့ကျွန်တော်တို့အနေထားပေါ့ယနေ့ကဘာကြီးယနေ့မြမာပြီးเนาะဒါကတော့ကျွန်တော်တို့အရှိတရားဖြစ်ပါတယ်တဏှာထဲမှာကျွန်တော်ယုံကြည်သူတွေကိုဘုရားသခင်ကဘလို့အသက်ရှင်စင်ရှင်စီခြင်းလဲဆိုတဲ့အကြောင်းကြောင့်ကျွန်တော်ဆင်ခြင်တဲ့အခါမှာဘုရားကျွန်တော်ယနေ့သင်ဘယ်နေရာမှာရှိတယ်လဲဆိုတဲ့အကြောင်းအရာဖြစ်ကျွန်တော်ဝေးနာမှာဖြစ်ပါတယ်နော်သင်ဘယ်နေရာမှာရှိတယ်လဲတဲ့နော်ဆိုလိုချင်တာကယနေ့ဘုရားသခင်ကကျွန်တော်တို့ကိုတဦးတယောက်ခြင်းစီတိုင်းကိုစိတ်ဝင်စားတယ်နော်ယုံကြည်သူတယောက်ခြင်းစီတိုင်းကိုစိတ်ဝင်စားတယ်ဘယ်နေရာပဲရောက်ရောက်နော်ကျွန်တော်တို့တော်တယ်ပဲရောเนาะလူမရှိသူမရှိနေရာပဲရောဘုရားသခင်ကျွန်တော်တို့ကိုလိုက်ရှာနေတယ်เนาะဘုရားသခင်ကျွန်တော်တို့ကိုကြည့်ရှုနေတယ်ဂိယုဆိုင်နေတယ်ဆိုတာလေးကိုကျွန်တော်အနေနဲ့ယနေ့ခွန်အားပေးပါရစေမိတ်ဆွေယနေ့ကျွန်တော်အနေနဲ့ကျွန်တော်ရွေးချယ်ထားသောဂျမ်းပိုက်ကတော့ကပ္ပဦးချန်အခန်းကြီး3အခန်းငယ်6ကနေ7ကပ္ပဦးချန်အခန်းကြီး3အခန်းငယ်6ကနေ7ကျွန်တော်ဖတ်ရပါမယ်ထာဝရအရှင်ဘုရားသခင်ကလည်းတင်ဒီအဘယ်မှာရှိသနည်းဟုလူကိုခေါ်တော်မူ၏လူကလည်းဥယျင်၌ကိုတော်ဤအတန်ကိုကျွန်တော်ကြားလင်အဝတ်အချီစီရှိသောကြောင့်ကြောက်၍ပုံညက်နေပါသည်ဟုပြောလေ၏ဘုရားသခင်ကလည်းတင်၌အဝတ်အချီစီရှိသည်ကိုတင့်အားအဘယ်သူပြောသည်မစားရဟုငါပြညတ်သောအပြင်အသီးကိုစားပြီးလော့ဟုမေးတော်မူ၏လူကလည်းကျွန်တော်၌အပေးတော်မူသောမိမသည်ထိုအပင်းအသီးကိုပေး၍ကျွန်တော်စားမိပါသည်လျှောက်လေ၏เนาะကျွန်တော်တို့ဒီကဘာဦးကျမ်းပေါ့เนาะအခန်းကြီး3တခုလုံးကိုဆင်ကျင်တဲ့အခါမှာဒါအားတဲ့အချိန်လေးမှာလဲကျွန်တော်တို့ကဘာဦးကျမ်းလေးလဲဖတ်ရစေချင်ပါတယ်မိတ်ဆွေယနေ့เนาะကျွန်တော်တို့အချိန်လေးကိုဘယ်လိုဖြတ်တန်းလဲဆိုတော့လေဘုရားကကျွန်တော်တို့ကိုစိတ်ဝင်စားတယ်เนาะဘုရားကကျွန်တော်တို့ကြည်နေတယ်ဆိုတော့ယနေ့ကျွန်တော်အားတဲ့အချိန်လေးမှာလဲเนาะတတိယတနေ့ဒါနော်ဆရာသမားတွေခေါ်အားပေးတဲ့အခါအရာမှာကျွန်တော်တို့ဖော်ပြတဲ့အကြောင်းအရာဒီနေ့မနက်ပိုင်းနေတယ်ကျွန်တော်တို့နော်ဒါကဘာဦးချန်အခန်းကြီး3ကိုဆင်ခြင်စီလို့ပါတယ်နော်ဒါဘုရားသခင်ရဲ့လူနဲ့မိသားစုအပြည့်တဲ့အကြောင်းအရာလေးပေါ့နော်အခန်းမီဖြစ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်နေနဲ့ဒါဒီကြမ်းချက်ကိုကြည့်တဲ့အခါမှာအာဒန်နဲ့ဥရောပေါ့နော်ရှေးကဘာကစတဲ့ဇလန်းလေးပေါ့အာဒန်နဲ့ဧဝအာနီစတဲ့ဇလန်းလေးဖြစ်ပါတယ်ကျွန်တော်တို့ဘုရားသခင်ကသူဖန်ဆင်းထားတယ်เนาะဖန်ဆင်းထားတယ်ဧရင်ဥယျာဉ်ကြီးကိုလည်းဖန်ဆင်းထားတယ်เนาะအကုန်လုံးသူအဆင်ပြေအောင်ပေါ့နောက်ဆုံးအာဒန်လည်းကိုလည်းဖန်ဆင်းထားနောက်ဆုံးအာဒန်နဲ့အတူလိုက်ဖက်မဲ့ဧဝလေးကိုတော့ဖန်ဆင်းပေးထားဖြစ်ပါတယ်เนาะဒီနေ့ဒါတလောက်ပြည့်စုံဆုံးเนาะဖန်ဆင်းပေးတယ်ဒီလိုဖန်ဆင်းနေကြားထဲမှာเนาะလူတွေတဲ့ကိုအပြစ်ဝင်လာတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒီလိုအပြစ်ဝင်လာတဲ့အခါမှာဘုရားသခင်နဲ့ကျွန်တော်မိသားစုရအဖွဲ့ချင်းဟာပြပြသွားတယ်ဆိုတော့ကိုဒါကျမ်းစာမှာပုံပြထားခြင်းအရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်เนาะနောက်ကဘာဦးကျမ်းအခန်းကြီး3အခန်းငယ်10เนาะခုနကျွန်တော်ဖတ်လိုက်တဲ့နေရာမှာအရှိမပါဘူးเนาะကိုကနေစာဝါတယ်ရှင်းမှာဆိုလို့ရှင်เนาะတင်ပမာရှိသတည်းဘုရားသခင်ကမေးတယ်ဘယ်မှာရှိနေလဲတဲ့မေးတယ်အာဒံကိုမေးပါတယ်เนาะဆိုတော့ယနေ့ကျွန်တော်တို့တဦးတယောက်ချင်းစီကိုလည်းเนาะဘုရားသခင်ကเนาะဒါဘယ်မှာရှိနေတာလဲကျွန်တော်တို့ဒါမေးနေပါတယ်ကျွန်တော်ဘာလုပ်နေလဲเนาะနော်ဒါကျွန်တော်မိနေပါယနေ့ကဘာကြီးကတော့နော်ကဘာကြီးအကြောင်းဆင်ခြင်မယ်ဆိုတဲ့အခါမှာယနေ့ကဘာကြီးနိုင်ငံရေးစီးပွားရေးလူမှုရေးနဲ့ဒါရှုပ်ထွေးနေပဲရှုပ်ထွေးနေပါလေသူသဖြင့်မြန်မာပြည်သူပြည်သားတွေကတော့အတွေ့အကြုံအများကြီးရှိပါတယ်နော်ဒီနေဦးကာလတော်လန်ရေးစသဖြင့်ပေါ့နော်ဒါဒီတော်လန်ရေးမှာကျွန်တော်တို့ကစညာကြတယ်ဆိုတော့မှပြောတော်မှနော်ဒါကြားရပါတယ်ခမသတင်းမီဒီယာတွေမှာလေအနည်းလည်းကြော်ပါပြီနိုင်ငံရေးပြဿနာတွေကြောင့်ပြည်လွှားရတယ်နော်ဒီမှာတမဒါဆင်ကျင်စဉ်းစားမယ်ဆိုတော့ဒီမှာတမတနာဖို့ကောင်းတယ်နော်တချို့တွေတော်တော်တနာဖို့ကောင်းပါတယ်ကျွန်တော်တို့ကိုချင်းစာစိတ်နှလုံးနဲ့ဝင်ပြီးတော့ခံစားတတ်ဖို့ဒီမှာတမအကြည့်ပါတယ်ခံစားဖို့လည်းဘုရားသခင်ကယနေ့ယုံကြည်သူတွေအလိုရှိတာဖြစ်ပါတယ်ရွာလုံးကျွတ်မိချိုးခံရတယ်နော်တက်ဖြတ်ခံရတယ်နော်ဒီကြောင့်နေကြတော့ကျွန်တော်ဒီမှာတမဝမ်းနေရပါတယ်စိတ်မကောင်းဖြစ်ရပါတယ်တွေးရုံလေးနဲ့တွေးပြီးတော့ကျွန်တော်ခံစားတဲ့အခါမှာမြေရောင်ကြမိပါတယ်လို့မြေကြောက်ကိုယ်နဲ့ဒါအများနဲ့ကျွန်တော်တို့လည်းတော့မတွေ့တစ်ခါတည်းကျွန်တော်တွေးမိတဲ့အချိန်တိုင်းမှာလေနော်တာသမီးကြီးမိသားစုဝင်နေမိချုပ်ခံရတဲ့အချို့မိသားစုလက်အချို့နော်ဒါ
သားသမီးတွေရှိတယ်နော်မိန်းမသားတွေကိုခေါ်ရတယ်နော်စသဖြင့်ခေါ်ရပြီးတော့နော်မိချို့ပြီးတော့ဒါတက်ဖြတ်ခဲ့တယ်နော်တယောက်ကြားလေးကိုခြံခဲ့စသဖြင့်ဒါလေးကျော်ကြားရတဲ့မျိုးနော်ညီမကြီးမကျွန်တော်တို့ရဲ့မိတ်ဆွေတွေနော်ညီကိုမောင်နှမတွေနော်ကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားတွေဖြစ်ပါတယ်ဆိုလိုချင်တာကမျက်စိရှိမှလည်းနော်တမျိုးအင်မတန်မှအစိတ်မကောင်းစရာဖြစ်ပါတယ်ယခုချိန်မှလည်းရန်ကုန်မြို့အလဲခေါင်ပါတယ်နော်ကျွန်တော်တို့ဒါနော်အဲမြို့အလဲခေါင်ပါလည်းဖြစ်ကျွန်တော်ဘက်မှဖြစ်နော်ဘန်ကာတွေစောင့်နေပြီအထက်ဘန်ကာနော်မီးပွန့်လမ်းဆောင်ကျွန်တော်တွေ့ရပါတယ်မြို့ထဲသွားတဲ့ခါမှာဒါအင်မတန်မှထူခြားတဲ့အရာလေးတွေပေါ့ဒါတကယ်ပြောမယ်ဆိုတာယခုညီမညီမဖြစ်နေတဲ့အရာလေးတွေပေါ့နော်ကျွန်တော်တို့ရှောင်လဲလို့မရဘူးဆိုတော့ဒီအရာတွေကိုကျွန်တော်တို့စင်ကျင်တဲ့အခါမှာယနေ့ယုံကြည်သူတွေကျွန်တော်တို့ဘေးအခန်းခံနဲ့ပါဝင်ရမယ်ဆုတောင်းခြင်းရမယ်နော်ဆုတောင်းခြင်းနဲ့ကျွန်တော်တို့မပြတ်ဆုတောင်းခြင်းမေတ္တာပို့ဝါကျွန်တော်ပြတ်လို့မရဘူးဆိုတာကိုဖော်ပြနေကျွန်တော်ဆုတောင်းမေတ္တာပို့ရမယ်ဒါတော့ကျွန်တော်တို့လုံးဝရှောင်လွှဲလို့မရတဲ့အရာဖြစ်တယ်ဆိုတာလေးကိုကျွန်တော်အနေနဲ့ယနေ့ခံစားမိပါတယ်နော်ကျွန်တော်ကူညီနောက်တစ်ချက်ကကူညီမစားတဲ့အရာလေးတွေနော်ကျွန်တော်ဘာလုပ်နိုင်စသဖြင့်ဒါလေးတွေနော်ကျွန်တော်ခေါင်းထဲမှာလုပ်နိုင်တဲ့အရာလေးလုပ်နိုင်ဖို့အတွက်ဒါဖျားသခင်ကကျွန်တော်တို့ကိုယနေ့စင်ကျင်စဉ်းစားဖို့အတွက်ဖျားသခင်ယနေ့ကျွန်တော်တို့အလိုရှိပါတယ်နော်တစ်ဖက်မှာလည်းကဘာကြီးကလည်းနော်ဒီနေ့ကြုံတွေ့နေရပါတယ်မြင်တွေ့နေရပါတယ်သူသဖြင့်ကဘာကြီးမှာယနေ့နော်ဒီတစ်ပတ်အတွင်းမှာဥရောပနော်အရှေ့ဥရောပဘက်မှာရုရှားယူကရိန်းအားလုံးသိပါတယ်ဒီအကြောင်းအရာအင်မတန်မှနော်ဒါနိုင်ငံတကာနိုင်ငံကိုဝင်ရောက်ပြီးတော့ဖျက်ဆီးတာဖြစ်ပါတယ်မြို့တွေအကုန်လုံးဖျက်ဆီးနော်ကျွန်တော်တို့သူတို့လုံးတီဆောက်ခဲ့တာနှစ်ပေါင်းမနည်းဘူးဖျက်ဆီးခံရပါတယ်နော်ဘယ်လောက်နာကျင်ကြေကွဲရမလဲသူတစ်ပါးနိုင်ငံကိုပြေးလွှားရပါတယ်ပြေးလွှားရပါတယ်နော်ပြစ်ထိုင်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေထားခဲ့ရပါတယ်ညီမပြင်းနဲ့မထူပါဘူးမတ်ညီမပြင်းနဲ့ထူးကြတာတခုလေးကတော့ယနေ့သူတို့တွေမြေရောက်ကြည့်မြေရောက်ဘူတာရောက်ဒီမှာပုံပါတယ်ဒါပေမဲ့မီးမပြတ်ပါဘူးမီးမပြတ်ပါဘူးအခုကျွန်တော်ညီမပြင်းကမီးပါပြတ်တယ်မီးပြတ်တာအခုအရင်နဲ့မတူတော့ဘူးနော်နှစ်နာရီသုံးနာရီပုံဘူးလေးငါးနာရီကြာပါတယ်နေ့ကျွန်တော်တို့ဘက်မှာဆိုလို့ရှိရင်နေ့လေနော်စနစ်တက်ဆိုပြတ်ပါတယ်ညနေ9နာရီ6နာရီမှပြတ်လာပါတယ်တနင်္လာ12နာရီလောက်ကပြတ်တာ6နာရီလောက်မှပြတ်ပါခါတိုင်းဆိုလို့ရှိရင်2နာရီ3နာရီပဲပြတ်ပါဆိုလိုချင်တာကယနေ့ကဘာကြီးကယနေ့မြန်မာပြည်ကြီးကဖျားသခင်နဲ့သူရှောက်လန်းဖို့ဖျားနဲ့သူကျွန်တော်တို့နော်ဒါအတူသွားဖို့အတွက်ပေါ်ပြနေပြီနော်အချိန်အခါပြင်ဆင်ပေးနေပြီဒါကိုကျွန်တော်တို့ဖျားကိုကျွန်တော်သတိမြသေးဘူးလားနော်အဲနော်လောကရမှာပဲတနေ့တနေ့အသက်ရှင်ဖို့ပဲအချိန်ကြီးကုန်နေသေးလားနော်ကျွန်တော်ကိုမိမိစမ်းစစ်ဖို့အချိန်ရောက်ပါပြီနော်ကျွန်တော်တို့ကအချိန်ကြီးဒီလောကရအသက်မီးစာနော်အချိန်မီးပျောက်ကွယ်သွားနိုင်တယ်နော်အချိန်မီးတော့ပြတ်တုံသွားနိုင်တယ်ဆိုတဲ့အနေအထားမှာရှိနေတယ်ဆိုတာလေးကိုမိမိစင်ကျင်စီလိုခြင်းဖြစ်ပါတယ်နော်ဒီအကြောင်းအရာလေးကိုလက်ရှိကျွန်တော်တို့ကြုံတွေ့နေရတဲ့အကြောင်းအရာလေးကိုဒါကျွန်တော်အနေနဲ့ဝေငှလိုခြင်းဖြစ်ပါတယ်ဒီအကြောင်းအရာလေးကိုကျွန်တော်စစ်တပန်းသတိရစင်ကျင်ဖို့ဒါဖြစ်ပါတယ်ကျောင်းသားမှာလည်းပေါ်ပြပါတယ်နော်အရရနိုင်နော်ကျွန်တော်တို့သတင်းတွေမျိုးမျိုးကြားရမယ်မှဒီနှစ်ကတော့ထူးဆန်းပါတယ်နော်ဒီနှစ်ဒီအချိန်ခါ21ရာစုနော်ဒါယနေ့ခေတ်ယနေ့အချိန်ခါပေါ့လွန်ခဲ့တဲ့10နှစ်ကျော်ဆိုတစ်မျိုးပေါ့ဗျာဒါပေမဲ့ဒီနှစ်ဒီအချိန်ခါကတော့အစ်မတန်းမှထူးဆန်းတဲ့အရာတစ်ခုကဘာလဲဆိုရင်ကျွန်တော်တို့အခုဘက်မှာအနောက်ဘက်မှာဖြစ်တဲ့အရာတွေဒီမှာကျွန်တော်ဓာတ်ရိုက်နော်ရိုက်လျှို့နေလို့ရှိရင်တော့ဓာတ်ရိုက်ကြည့်နေရတယ်ဒါကျွန်တော်တို့နော်ဒီမှာဖြစ်နေတဲ့အတိုင်းပဲဗီဒီယိုကြည့်ရတဲ့အတိုင်းပဲကျွန်တော်ကြားနေရတယ်ရှိပါအနောက်နိုင်ငံမှာနော်ဟိုအရှေ့နိုင်ငံမှာအရှေ့အလယ်ပိုင်းဒေသမှာဖြစ်ပျက်တဲ့အရာတွေကိုကျွန်တော်တို့ယနေ့တရမြင်ရတယ်မြန်မာပြည်မှာနော်ကချင်ကရကရင်ချင်းမြန်မာမွေရခိုင်ရှန့်နော်တိုင်းဒေသအသီးသီးမှာဖြစ်ပျက်တဲ့အရာကိုကျွန်တော်ယနေ့တရိုက်မြင်ရတယ်ဆိုလိုချင်တာကယနေ့ကဘာကြီးကရေကြီးတဲ့အရာတွေနော်ကျွန်တော်မြင်ရတဲ့တရိုက်နော်တဘာဝဘေးအနေနဲ့ကြောက်ရောက်တဲ့အရာတွေကျွန်တော်တရိုက်မြင်ရတယ်စစ်မှတ်ဖြစ်ပွားနေရတယ်တရိုက်မြင်ရတယ်ဒါပေမဲ့ကျွန်တော်တို့စီတော့မရောက်ဘူးပေါ့နော်တရိုက်မြင်နေရပါလေကျွန်တော်တို့စီမှာတစ်ခုမိမိပဝန်းကျင်မိမိမိသားစုမှာလည်းတစ်ခုဖြစ်တယ်ဆိုလို့ရှိရင်နော်ကဘာလုံးကလည်းမြင်တွေ့နေရမှာဆိုတာလေးကိုကျွန်တော်အစ်တစ်ပန်ဒါတတိယဖို့ဆိုလိုချင်တာကယနေ့ကဘာကြီးကနော်တချို့လူဆရာသမားတွေပြောတယ်နော်ကျွန်တော်ကျန်တာပြောပါတယ်နောက်ဆုံးတော့အချိန်ရောက်ပြီစသဖြင့်ဒါပေမဲ့တေချာတစ်ခုကတော့ကျွန်တော်တို့ဖျားနဲ့အတူနှမ်းလုံးရမယ်ဖျားနဲ့အတူကျွန်တော်နော်ဒါရှောက်နိုင်ရမယ်အချိန်တော့ချိန်ကာလကိုဖြတ်သန်းရမယ်အချိန်တော့ရောက်ပြီဆိုတာလေးကတော့တေချာပါတယ်မိတ်ဆွေနော်ကျွန်တော်တို့ဖြစ်ပျက်တဲ့အရာတွေကိုအကောင်းဆုံးဖြစ်အချိန်ကိုဒါရှောက်လန်းဖို့အတွက်ကျွန်တော်နေတာခွန်အားပေးခြင်းဖြစ်ပါတယ်ဘုရားသခင်ကနော်လူယောက်ျားနဲ့လူမိန်းမကိုအကောင်းဆုံးပြင်ဆင်ပေးတော်ညာလေနော်သူတို့မှာယွန်းတဲ့အခါကျမှ
တစ္ဆာမရှိတဲ့အခါဘုရားသခင်နဲ့ဒါမိသားရပြပြသွားတယ်ဆိုတာကိုကျွန်တော်တို့တွေ့အပြည့်အဝဖြစ်ပါတယ်နော်ဒီညမှာလဲခရိယန်တွေကအကောင်းမြတ်ခြင်းကိုကျွန်တော်တို့အကောင်းမွန်ဆုံးဖြတ်တန်းခဲ့ပြီနော်ဘုရားသခင်ကကျွန်တော်အာနန္ဒီဧဝကိုနော်ကောင်းမွန်ဆုံးနော်အရင်ဥယျာဉ်ထဲမှာပြင်ဆင်ပေးတယ်ဒီလိုပဲကျွန်တော်ယုံကြည်သူတတ်တာမှာလဲဘုရားသခင်ကကျွန်တော်တို့တွားလာလို့ရှောက်ခွင့်နော်အေဝံဂေလိကိုကောင်းမွန်စွာဝေငှခွင့်နေကျွန်တော်ပြင်ဆင်ပေးပါတယ်အရင်ကလည်းကျွန်တော်ပြင်ဆင်ပေးခဲ့ပါတယ်ဖခင်ကြောင့်မှကျွန်တော်သွားတယ်ကောင်းမွန်စွာဖြင့်ဖခင်ကိုရှ िख ိုးနိုင်တယ်ဖခင်တို့ကကျွန်တော်ကိုသားသမီးတွေမြေမြစ်တွေပေးတယ်ပိုင်ဆိုင်မှုတွေလည်းပေးပါတယ်ဒါပေမဲ့ကျွန်တော်ယုံခဲ့တဲ့အချိန်ကကောင်းမွန်စွာဖြင့်ကျွန်တော်တို့လှုပ်ဆောင်နိုင်ခဲ့ကြလားတော့ဖခင်ရဲ့ဖခင်တရားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်အခန်းကဏ္ဍမှာကျွန်တော်ပါဝင်ခဲ့လဲတာဝန်ကျေခဲ့လားဒါလေးတွေလည်းကျွန်တော်ပြန်စဉ်းစားဖို့လိုပါတယ်ဖျားရဲ့ကျေးဇူးတော်ကိုကျွန်တော်တို့ချီးမွမ်းကြခဲ့ဘူးလားပေါ့ချီးမွမ်းခဲ့ကြလားပေါ့စဉ်းစားဖို့လိုပါတယ်တော့လွန်ခဲ့တဲ့အချိန်ကိုကျွန်တော်ပြန်စဉ်းစားပါလွန်ခဲ့တဲ့ဟာကိုကျွန်တော်တို့အချိန်ကာလကိုပူဆွေးတတ်တာနေဖို့ပြောရမှာပေါ့ကျွန်တော်တို့ဖျားရဲ့ကျေးဇူးတော်တွေကိုကျွန်တော်တို့ချီးမွမ်းကြခဲ့လားပေါ့နော်ဒါလေးကိုစဉ်းကျင်စဉ်းစားဖို့ချီးမွမ်းခဲ့တယ်ဆိုတော့ကျွန်တော်ကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်မချီးမွမ်းခဲ့ဘူးဖျားရဲ့ပေးတဲ့ကောင်းကြီးမင်္ဂလာကိုနော်ကောင်းမွန်စွာအသုံးမပြုဘူးဆိုလို့ရှိရင်တော့ယနေ့ဒါဒီတစ်ဖက်တရိယာဘုအိမတာမအကြည့်ပါလေနော်ဒီညမှာလူမိမ့်မနဲ့လူယောက်ျားလည်းဖခင်ရဲ့ကောင်းမြတ်ခြင်းကိုသူသတိမမီမှုတဲ့အခါမှာနောက်ဆုံးဒါဖခင်နဲ့ဝေးကွာသွားတဲ့အတ္တကိုရောက်သွားတယ်ဆိုတော့ကိုကျွန်တော်နေ့ချမ်းသာမှာဖော်ပြထားပါတယ်ဒီလိုပဲချမ်းသာတဲ့မှာဣတိလာလူမျိုးတွေနဲ့ဖခင်သခင်ကကဲတင်ပါတယ်အေဂုတာပြရနေပြီနော်သူတို့ကဲတင်ပါတယ်အေဂုတာပြရနေပြီတော့ကျွန်တော်လွတ်မြောက်သွားပါတယ်နန်းခီမှာများစွာခက်ခဲတွေကြုံရပါတယ်နော်ပင်လယ်နီကိုဖျက်ရပါတယ်ဒီမှာတမအခက်ခဲမဲ့ရရှိပါတယ်ပင်လယ်ကိုဖျက်ဖို့အတွက်ရေးကြုံလာဒါဘုရားသခင်ကသူတို့ကိုပြင်ဆင်ပေးတယ်အီဂျီပီကနေနော်ဖခါခါနီးလဲနော်နမိတ်လက္ခဏာ10မျိုးဘုရားသခင်ကပြင်ဆင်ပေးပါတယ်နော်ဒါပေမဲ့သူတို့ကတော့ဘယ်တော့ပဲပြင်ဆင်ပြင်ဆင်လူဆိုတော့မှားယွင်းခြင်းကတော့ပြည့်နေတာဖြစ်ပါတယ်နောက်တစ်ချိန်မှာနော်ဣတိလလူမျိုးတွေအတွက်ပြည့်ညတ်တရားကိုယူဖို့အတွက်နော်တောင်ပေါ်ကိုသွားတဲ့အခါမှာမောရှိလွန်ခဲ့တဲ့အချိန်ကသူတို့လှုပ်ဆောင်ခဲ့တဲ့နေရာဘာတွေလဲနော်ရုပ်တုတွေကိုကိုရရသူတို့မှရှိတဲ့ချွေရွှေတွေငွေတွေအကုန်ချုပ်ပါတယ်ချုပ်ပြီးတော့ရုပ်တုလုပ်ပါတယ်နော်နွားရုပ်တုတွေလားဟာသူတို့အရင်လုတ်ခဲ့ဘူးတွေရတယ်ရုပ်တုတွေပြန်လုတ်ပြီးတော့ကိုကိုွယ်ကြတယ်ဆိုတဲ့အရာကိုယနေ့ဒါကျမ်းစာမှာဖော်ပြထားပါတယ်နော်မောရှိပြန်လာတဲ့အခါမှာအင်မတန်မအဒေါတစိတ်ဆူးထွက်ရတယ်ဆိုတော့ကျွန်တော်တို့ပြရတာဖြစ်ပါတယ်ဆိုလိုချင်တာကယနေ့အရင်တော့ဖြစ်ပူးတဲ့ရာတွေကျွန်တော်ကျမ်းစာမှာလည်းရှိတယ်ဒါတွေကိုယနေ့ကျွန်တော်ဆင်ញင်ကြရအောင်နော်ဘုရားသခင်ကပြင်ဆင်ပေးတဲ့ကောင်းကြီးမင်္ဂလာတွေကိုယနေ့ကျွန်တော်တို့ကျေးဇူးတော်မရေတွက်နိုင်ဘူးဆိုရင်တော့မှဘုရားမှာထပ်ပြီးတော့မမဖို့တော့လိုပါတယ်เนาะကျွန်တော်မိုက်ပြီးရင်မိုက်နေမယ်ကျွန်တော်တို့เนาะဘုရားရဲ့ကောင်းမြတ်ခြင်းကိုမမေ့ဘူးသတိမထားမိဘူးဆိုလို့ရှိရင်ယနေ့ဖြစ်ပျက်နေတဲ့ကမ္ဘာလောကကြီးရဲ့ဆုံးယုတ်ခြင်းကကျွန်တော်တို့ရင်ဆိုင်တုံ့တွေ့တဲ့ခါမှာကျွန်တော်တို့ရဲ့เนาะဘုရားသခင်ရဲ့အတ္တဝိညာဉ်ကပျောက်ဆုံးသွားဖြစ်နေဆိုတာလေးကိုကျွန်တော်ညင်နေတာခွန်အားပေးသတိပေးပါရစေမိတ်ဆွေယနေ့ကျွန်တော်တို့အရေးကြီးဆုံးကဘုရားသခင်ပေးထားတဲ့เนาะဒါအတ္တဝိညာဉ်ကိုဒီတစ်ချိန်မှာဖျားနေသူပြန်လဲပြီးတော့ကျွန်တော်တို့တွားဖို့အတွက်ဖျားနေသူကျွန်တော်အသက်ရှင်ဖို့အတွက်ယနေ့အကောင်းဆုံးဆုံးဖြင့်ဆက်လက်ရှောက်လန်းဖို့အင်မတန်မှအရေးကြီးပါတယ်။ဤဒီလာလူမျိုးတွေလိုနွားရုပ်တွေအရင်တော့ကျွန်တော်တို့လှုပ်ဆောင်ခဲ့တဲ့မိုက်မဲခြင်းအရာတွေသူပြင်းတဘာမျိုးသားတဘာတော်ဖျားကိုကိုးကွယ်တဲ့အရာတွေကိုကျွန်တော်လှုပ်ဆောင်မိရင်တော့ဒါအင်မတန်မှအန္တရာယ်ရှိနေတယ်ဆိုတာလေးကိုကျွန်တော်လည်းဒါခွန်အားပေးပါရစေ။နောက်ချက်ကတော့အာရဏိဧဝကဖျားစကားနာမထုံတဲ့အခါမှာပြည့်ဝင်လာပြီးတော့မိတ္တဟာယပြက်လာတယ်။ဘုရားသခင်ကသူညနေတိုင်းမှာလာလာပြီးတော့ဘုရားသခင်ကရှာတယ်။အာဒံ EY ဘာမှရှိလဲ။နော်။ဒီလိုလာရှာတဲ့အခါမှာနော်ဘုရားသခင်ကနောက်ဆုံးသူတို့မှာအဖြစ်တွေဝင်လာတဲ့အခါမှာဒါဘုရားကိုမတွေ့ရတော့ဘူး။နော်ဘုရားအတန်ကိုသူတို့နော်ခရခေါ်တဲ့အတန်ကိုလည်းမကြားချင်းအောင်ဆောင်တက်လာတယ်။ဆိုတာလေးကိုလည်းကျွန်တော်တို့နော်ဒါကျမ်းစာမှာဖော်ပြထားပါတယ်။ဆိုလိုချင်တာစာတန်ရဲ့လှည့်ဖျားခြင်းကြောင့်စာတန်ရဲ့နော်မွေကနေပြီးတော့လှည့်ဖျားခြင်းကြောင့်သူတို့ဖျားရဲ့ပြည့်ညက်ချက်တားမြက်ချက်တွေကိုစားသုံးတဲ့အခါမှာဒါနော်သူတို့ဘုရားအမင်္ဂလာတွေရောက်ရှိလာတယ်ဆိုတော့ဒါသတိရစီခြင်းပါတယ်ဒီလိုပဲဖျားစာရမဏေကဘယ်အကြောင်းအရာတွေနဲ့လှည့်စားတက်လဲဆိုတဲ့အခါမှာမိတ်ဆွေတိဘုရားမှာစာရမဏေဘာတွေနဲ့လှည့်စားဘူးလဲစဉ်းကျင်စဉ်းစားလိုက်ပါနော်စာရမဏေမှာသူကနော်လိမ်လည်လှည့်ဖျားဖို့အကြောင်းအရာတွေအများကြီးရှိပါတယ်နော်ငွေကြေးလားလောကရဲ့အာနာစည်းစိမ်ပါဝါတွေလားเนาะဒါဖို့မကိစ္စနဲ့လားเนาะဆက်တဖြင့်ကျွန်တော်တို့ကတော့ရက်သေးစာမူရဲ့စေဝါနဲ့လားကျွန်တော်တို့ဘာနဲ့စာသင်္ဘောကလှည့်ပြားခဲ့လဲလှည့်ပြားဘူးလေเนาะအခုချိန်မှာလည်းကျွန်တော်တို့ဘာနဲ့လှည့်ပြားဖို့အစီအစဉ်ရှိလဲစင်ကြယ်ပါမိတ်ဆွေเนาะဒ
သူတပြင်းအာနာနဲ့အာနာနဲ့အာနာနဲ့လှည့်ပြားတဲ့အကြောင်းလေးကိုကျွန်တော်ဝင်ကားပြစီနော်ယနေ့ခေတ်ကာလကြုံကြိုက်နေတဲ့အခန်းကဏ္ဍရဖြစ်တော့အာနာတတ်မှတ်ခြင်းလေနော်စာရမဏေကလှည့်စားတတ်ပါယနေ့လည်းကျွန်တော်တို့နော်လွန်ခဲ့တဲ့အချိန်တုန်းကလည်းမဟာအလက်ဇန္ဒား the great နော်ကျွန်တော်ကြားဖို့ပါမဟာအလက်ဇန္ဒား the great ကဘာကျို့သူတိမ့်ပိုက်ဖို့အထိတော့သူလုံးဝရည်ရွယ်ခဲ့ပါတယ်နော်နောက်ဆုံးကဘာကြီးကိုတိမ့်ပိုက်ဖို့အတွက်သူအကြံစီရှိခဲ့ပါတယ်နောက်တစ်ယောက်ကတော့ဟစ်တလာ Second World War ဒုတိယကမ္ဘာစစ်တုန်းဟစ်တလာနော်ကဘာကြီးကိုတိမ့်ပိုက်ဖို့အတွက်အကြံစီကဘာကြီးကိုဘယ်လောက်ထိတိမ့်ပိုက်နောက်ဆုံးတော့ဂျူးနော်ဖျားရဲ့လူမျိုးဣတေလလူမျိုးဂျူးလူမျိုးတွေကို6တန်းထိတောင်မှသူစည်းရေးခဲ့တယ်ဆိုတော့ကိုကျွန်တော်ကြားသိရပါတယ်။တမိုင်းမမှတ်တရပါတယ်။ငါမကြားသေးပါဘူးနော်။မကြားသေးပါဘူး။လုံခဲ့တဲ့နှစ်ပေါင်း80နော်။ကျွန်တော်တို့ကကောင်းကောင်းမိလိုက်တဲ့အရာဖြစ်ပါတယ်နော်။ဆိုတော့ဒါသူတို့တွေဆိုလို့ရှိရင်ဟစ်တလာဆိုလို့ရှိရင်လည်းဒါနော်။ခရစ်ယာန်လို့ဖြစ်ပါတယ်။ဒါပေမဲ့နော်ဒါအာနာနဲ့လူကျင်တက်မှတ်မှုအရာနဲ့စာရမဏေကလှုပ်ဆောင်လိုက်တဲ့အခါမှာသူကမလှုပ်တဲ့မလှုပ်ထိုက်တဲ့အရာတွေနော်။များစွာသူလှုပ်ဆောင်ခဲ့တယ်။ဖြတ်စည်းခြင်းကဘာကိုဖြတ်စည်းမဲ့အရာတွေများစွာလှုပ်ဆောင်ခဲ့တယ်ဆိုတော့ယနေ့ကျွန်တော်တို့အတမိုင်းမှာမှတ်သားရပါတယ်နော်စာရမဏေကဒါဖြတ်စည်းခြင်းအချို့ကြတော့လေနာမည်ကြီးခြင်းလို့ပေါ့နော်ကျွန်တော်တို့ဒီအမေရိကန် USA သမ္မတနော်ဂျွန် F ကနေဒီသူကဆိုလို့ရှိရင်လှုပ်ကြံခံရတယ်ဆိုတော့အားလုံးသိပါတယ်နော်ဒါသူ့ကိုလှုပ်ကြံတဲ့လူကိုမေးတဲ့အခါမှာဘာဖြစ်လို့လှုပ်ကြံလဲဆိုတဲ့အခါမှာနောက်ဆုံးသူ့ရဲ့နော်ဖြောင့်ချက်ထွက်ချက်ကဘာလဲဆိုတော့နာမည်ကြီးခြင်းလို့တတ်တာတဲ့ကဲဖြစ်ပုံကဟုတ်သူတကယ်တဲ့နာမည်ကြီးသွားတယ်နော်သူကသမရအယူဒါလှုပ်ကြံလိုက်တဲ့အခါမှာသူကတကယ်နာမည်ကြီးသွားတယ်ဒီကဘာလုံးဝသိသွားတာကိုဆိုတော့ဒါလူတွေစာရမဏေလှည့်ပြတဲ့အရာကနော်ဘာမှမဟုတ်တဲ့အရာတွေလှည့်ပြတာကျွန်တော်တေချာတစ်ခုတော့နော်တကယ်ပညာတတ်တွေနိုင်ငံခေါင်းဆောင်တွေဆုံးရှုံးနဲ့ဆုံးရှုံးနိုင်တယ်တကယ်ဖျားလူတွေဆုံးရှုံးနိုင်တယ်တကယ်တန်ဖိုးရှိတဲ့အရာတွေဆုံးရှုံးနိုင်တယ်ဆိုတော့ဒါကျွန်တော်သတိထားဖို့ဖြစ်ပါတယ်စာရမဏေကကျွန်တော်တို့ဒါနှီးမျိုးစုံနဲ့လှည့်ပြားနေတယ်ဆိုတာလေးကိုဒါကျွန်တော်လည်းဝင်ကားလို့ဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့နော်ဝင်ငွေကောင်းဖို့အတွက်နော်စီးပွားရေးပေါ့တတိယပြည့်ကျွန်တော်စီးပွားရေးကောင်းဖို့အတွက်ဘာလုပ်ပါညာလုပ်ပါစသဖြင့်အဖြစ်ပေါ့နော်ဒီလိုဒီလိုလုပ်ရမယ်ကျွန်တော်တို့ရဲ့အောက်လက်ငယ်သားတွေကိုဂုဏ်ဆင်ရမယ်နော်ကျွန်တော်တို့အောက်လက်ငယ်သားတွေကိုကျွန်တော်တို့ဖြတ်တောက်ရမယ်သူတို့ရဲ့ငွေကြီးစသဖြင့်ပေါ့သူတို့စသဖြင့်မျိုးမျိုးပေါ့ဒီမျိုးလုပ်လို့ရှိရင်စီးပွားရေးတက်လာမယ်စသဖြင့်ပေါ့နော်ဒါတွေကစီးပွားရေးအဖြစ်လည်းဖြတ်နော်စာရမဏေကကျွန်တော်တို့ကိုဒါစုံစမ်းနောက်ရှက်အောင်လုပ်တတ်ပါတယ်နော်နောက်တနည်းအားဖြင့်ပေါ့တမာတရားနဲ့ကျွန်တော်တွေ့ဖယ်ပြီးတော့ဒါမကောင်းတဲ့ဘက်ကိုနှလုံးသားတွေရောက်တော့တတ်ပါတယ်ကျွန်တော်တို့ရဲ့လောကမှာခန္ဓာအဖြစ်ရှောင်ရတဲ့ခါမှာကျွန်တော်စိတ်နှလုံးသားအင်မတန်မှအရေးကြီးပါတယ်ကျွန်တော်နှလုံးသားယိုင်သွားပြီဆိုလို့ရှိရင်ဒါပြားနဲ့ကျွန်တော်တို့တစ်ဖြည်းဖြည်းဝေးသွားမှာဖြစ်ပါတယ်နှုတ်ကပတ်တမာတရားနဲ့လည်းဝေးသွားမှာဖြစ်ပါတယ်နော်တချို့ကြတော့လေဖူမကိစ္စပေါ့နော်ဒါဖျားရယ်နော်ကျွန်တော်ယိုင်သွားလို့တက်ပါတယ်ဒါကတော့ကျွန်တော်တို့မိမိအသက်တာမှာမိမိရဲ့ဖျားအတိဆုံးပါပဲယနေ့ခေတ်ကာလကြီးကတော့ကောင်းတဲ့လူကလည်းဒါနော်လူဆိုးဖြစ်သွားတတ်ပါတယ်နော်ဖျားနဲ့တစ္ဆာရှိတဲ့လူကလည်းလူမိုက်ဖြစ်သွားတတ်ပါတယ်နော်ဆိုတော့ယနေ့ခေတ်ကအင်မတန်မှဒါခံမရခဲ့တဲ့နော်ဖြစ်ပါတယ်နော်ကျွန်တော်တို့ဒါလုံခဲ့တဲ့ Facebook မှာဖော်ပြထားပါတယ်အမေရိကန်ကျွန်တော်ကြည့်တဲ့အခါမှာ US သမ္မတအကြောင်းပေါ့နော်ယခုချိန်ကလည်းဒါနိုင်ငံရေးခင်းကျင်းကအင်မတန်မှ Facebook မှာပေါ်နေတဲ့အခြေဖြစ်တဲ့အတွက်နော် US ယခုချိန်မှာ US သမ္မတ Trump ဖြစ်ဘယ်လိုဖြစ်မလဲစသဖြင့်ပေါ့နော်ဒါပေါ်ပြတဲ့အရာတွေကျွန်တော်ပြန်ပြီးတော့သတင်းမှာတက်လာပါသမ္မတ Trump ကားတဲ့နော်မကောင်းဘူးဆိုပြီးတော့နာမည်ကြီးတွေကပါမှာဒါပေမဲ့သူ US နော်အမေရိကန်နိုင်ငံကိုစီးပွားရေးတက်အောင်သူများစွာဆွမ်းဆောင်နိုင်ခဲ့တယ်တဲ့နော်သူခင်မှာဒါတိုက်ပွဲတိုင်းတစ်ပါးနဲ့တိုက်ပွဲမဖြစ်ဘူးဆိုပြီးတော့ကောင်းတဲ့အရာကိုသူပေါ်ပြပါတယ်ယခုခေတ်နော်ဘိုင်ဒန်ခေတ်မှာဆိုလို့ရှိရင်စီးပွားရေးကျတယ်သူမတိုင်ထရပ်မတိုင်ခင်ဥပမာခေတ်မှာဆိုလို့ရှိရင်စီးပွားရေးအများကြီးကျဆင်းတယ်နော်သူတပါးနော်တိုင်းပြည်ကိုလည်းသွားပြီးကျူးကျော်တယ်စသဖြင့်ပေါ့မျိုးမျိုးဒါနိုင်ရှင်ပြီးတော့ဖော်ပြလာတဲ့အရာတွေကျွန်တော်တွေ့တဲ့အခါမှာနော်ဒါအင်မတန်မှဒါနော်ဒါဒီအကြောင်းအရာလေးတွေကိုကြည့်တဲ့အခါမှာလည်းတစ်ခါကျလောကကြီးကနော်ကျွန်တော်တို့လူကောင်းကလည်းလူဆိုဖြစ်သွားနိုင်မှာလူဆိုကလည်းလူကောင်းဖြစ်သွားနိုင်မှာဆိုလိုချင်တဲ့ယနေ့နော်မိများမိနဲ့ရေများရေနိုင်ဆိုသလိုပေါ့နော်ယနေ့ခစ်ကဒါပေမဲ့ဒီအချိန်မှာကျွန်တော်ရှောင်းလန်းတဲ့အခါမှာကျွန်တော်ဘုရားမှာသမာတရားနဲ့ပဲရှောင်းလန်းဖို့အတွက်ဖျားကျွန်တော်တို့အလိုရှိတယ်ဆိုတဲ့အရာလေးကိုကျွန်တော်တို့ဒါဖော်ပြလိုချင်ဖြစ်ပါတယ်နော်ဒီလိုပဲကျွန်တော်တို့ဘုရားတက်လာမှာဖျားနဲ့မကြိုက်တဲ့အရာနော်ကဘာဦးချမ်းအခန်းကြီး3အခန်းငယ်10မှာနော်အပြစ်လုပ်တဲ့အခါမှာနော်ဘုရားသခင်ကခေါ်တဲ့အခါမှာသူတို့ကြောက်ပြီးတော့ပုန်းနေနော်ဖျားနဲ့မတွေ့ရတော့ဘူးယနေ့ကျွန်တော်တို့လည်းနော်
မကောင်းတာလုပ်တဲ့ခါမှာเนาะဒါဖះနဲ့တွေးဖို့အတွက်ကြောက်ရွံ့လားကြောက်ရွံ့နေပြီလားဒါပေမဲ့ယနေ့ခေတ်ကပြောင်းပြန်ပါเนาะမတရားလုပ်တဲ့လူเนาะဆိုးတဲ့လူကဖះနဲ့ရှောင်ရမ်းဖို့เนาะသူတို့ကလွတ်လွတ်လပ်လပ်ရှောင်ရမ်းနေတယ်ယနေ့เนาะဆိုတာလေးလည်းကျွန်တော်တို့တွေ့ရပါတယ်ဆိုလိုချင်တာယနေ့ပြဿနာမရှိပါဘူးကျွန်တော်ရှောင်တဲ့ခါမှာဖះနဲ့အတူရှောင်ရပြီးတော့ဘုရားမှာဖះနဲ့အတူအသက်ရှင်ဖို့အတွက်ဒါအိမ်မှာဓမ္မအရေးကြီးပါလေเนาะနောက်ဆုံးအနေနဲ့ကျွန်တော်တို့အပြစ်เนี่ยปัดตะไหลเนาะสีญินไปตะละเนาะตะบาอูจ้ํามาซะมาเลยขอปรับท้าบาเลยพญาทခင်อ่ะบาเจ้าหมดดิอเป็ดตี้โกซ่าดาเลยเนาะคันจีเสร็จเนี่ยมา3เสร็จเนี่ยมาขอปรับท้าบาเลยทีเนี่ยมาอาดันก็ပြောบาเลยดิอตี้โกเนี่ยเนาะเอวะก็พญาทခင်ผันซินาเนี่ยเนาะลูกแม่มาก็เนี่ยจนกูจ้วยโลจนซ่ายาจีนဖြစ်ပါတယ်สรุปจินั้นก็เนาะดิเนี่ยมาตูอเป็ดโกဝင်ခံလိုက်ရင်လဲပြီးသွားပါတယ်เนาะဟုတ်ပါတယ်ဖျားကြီးဖျားဖာကျွန်တော်စတော့မိကျကျွန်တော်ရဲ့အပြစ်ကိုဝန်ခံเนาะဒါဝန်ခံလိုက်ရင်လည်းပြီးမဲ့ကိစ္စဒါပေမဲ့အပြစ်ဖို့တက်လာတယ်သူ့ကြောင့်မဟုတ်ဘူးပေါ့เนาะသူဒါသူ့ကိုကြွေးတဲ့လူရှိလို့သူစားရပါတယ်အေဝါကိုပြန်ပြီးတော့မေးတဲ့ခါမှာအေဝါကသူ့ကိုစာရမဏကမွေမကကြွေးတဲ့အတွက်ဆိုလိုချင်တာကကျွန်တော်လည်းနော်အပြစ်ဖို့တက်လာယနေ့ကျွန်တော်တို့မှလည်းယနေ့ကဘာကြီးရလဲเนาะကျွန်တော်တို့ရှိတဲ့အပြစ်ကိုเนาะဘလို့သူတစ်ပါးကိုကျွန်တော်တို့เนาะပခုံးကိုတင်ရမလဲကျွန်တော်တို့မှာရှိတဲ့အပြစ်ကိုသူဘာမဟုတ်မှကျွန်တော်ဘယ်လိုတင်ရမလဲဆိုတာကိုကျွန်တော်တွေးတော်ဒီတက်ပါလေတွေးတော်ဒီတက်ပါယနေ့ဒီတက်တာကိုဖျားသခင်အလိုတော်မရှိပါဘူးကျွန်တော်တို့မှာရှိရင်အပြစ်တူလေဝန်ခံတက်ဖို့အမတန်မှအရေးကြီးပါတယ်ကျွန်တော်တို့မှာရှိတဲ့အပြစ်ကိုဝန်ခံမယ်ဖျားနဲ့တူရှောက်လန်းမယ်ဆိုတဲ့တက်တာကဖျားသခင်ကျွန်တော်တို့ကိုအလိုရှိတဲ့တက်တာဖြစ်ပါတယ်တေချာတစ်ခုကနောက်ဆုံးဖျားကျွန်တော်တို့ကိုလိုက်ရှာနေပါတယ်ဘာမှရှိနေလဲเนาะကျွန်တော်တို့မှာမောပန်းနေလားဖျားသခင်ကကျွန်တော်တို့ကိုဒါခွန်အားပေးပါဖြစ်ပါတယ်เนาะကျွန်တော်တို့ဘယ်နေရာမှာရှိလဲကျွန်တော်ဆူတောင်းရမယ့်အချိန်မှာကျွန်တော်ဆူတောင်းရလားเนาะကျွန်တော်တို့ဖျားချောင်းသွားရမယ့်အချိန်မှာဖျားချောင်းမှာရှိကြရလားเนาะဖျားသခင်ကျွန်တော်တို့ကိုကြည့်နေပါတယ်မေးနေပါတယ်ဒီနေ့ဖျားသခင်ကကျွန်တော်တို့ကိုဖြစ်စေခြင်းတဲ့အရာကเนาะဖျားနဲ့တူတက်တာမှာရှောက်လန်းပြီးတော့ပျော်မွေ့တဲ့တက်တာကိုဒါလို့တော့ရှိရဖြစ်ပါတယ်เนาะဆူတောင်းတဲ့အချိန်ဖျားနဲ့တူပျော်မွေ့မယ့်အချိန်မှာကျွန်တော်မကောင်းတဲ့နေရာရောက်နေမယ်เนาะမကောင်းတာတွေကျွန်တော်တို့ကြံစီတွေးတောနေမယ်ဆိုရင်ဖျားအိမ်မှာဓမ္မဝန်းနေမှာဖြစ်ပါတယ်เนาะဖျားကဝန်းနေတယ်လို့ပဲကျွန်တော်တက်တာပါလေပျက်စီးခြင်းကိုဥတည်နေမှာဖြစ်ပါတယ်ကျွန်တော်တို့နဲ့ဆက်ဆက်တဲ့ညီကောင်မောင်နှမတွေလည်းပျက်စီးခြင်းကိုဥတည်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဆက်ဆက်တဲ့ကျွန်တော်တို့ညီကောင်မောင်နှမတပည့်တော်တွေကျွန်တော်တို့ရဲ့နော်သားသမီးတွေလည်းပျက်စီးခြင်းကိုဥတည်သွားမှာဖြစ်ပါတယ်ယနေ့ဆိုတော့ယနေ့ကျွန်တော်တက်တာမှာဖျားသခင်ခေါ်တဲ့ခါမှာထူဖို့နော်ဖျားသခင်ကကျွန်တော်တို့ကိုဒါမေးတဲ့ခါမှာလည်းကျွန်တော်ရှိတဲ့အပြစ်ကိုဝန်ခံဖို့နော်ဝန်ခံပြီးတော့ကျွန်တော်တက်တာမှာဖျားနဲ့အတူတစ်တပံရှောက်လန်းဖို့နော်ဖျားအလိုတော်ရှိပါတယ်မိတ်ဆွေယနေ့ဖျားနဲ့တူရှောက်လန်းဖို့ဖျားကျွန်တော်တို့ကိုဒါခေါ်နေတယ်ဖျားကျွန်တော်တို့ကိုလိုက်ရှာနေတယ်ဆိုတာလေးကိုကျွန်တော်လည်းသတိရစေချင်ပြီးတော့ဘုရားအတ္တမှာအကောင်းဆုံးရှောက်လန်းနိုင်ကြပါစေလို့ကျွန်တော်လည်းခေါ်အမိတ်ကြိုက်တော်ပါလေယနေ့ကြားရသူသူကြီးသူများဖျားသခင်ထမလာတော်ညီသက်ချင်းကြမ္မာကြီးများတစ်တပံရရှိပိုက်ဆိုင်နိုင်ပါစေလို့ကျွန်တော်လည်းဆုတောင်းမေတ္တာပို့ပါလေ